ตันเดียตัวสิจายาจินจังเดียดีตนาโตยาบุไรยสมันเดียมยาคูนายุมัตตาปีเดขามามิมิรุโกบัยยามเชเซนเยตงตาปีชาวยังชาวยามยาคูพิลุจายามาพิลเตียนนาบีเรียกมาขบโยธาเรียกเจ้าอย่าตะคุเลเนมัตตาบีสองยามเฉียนยาวสองลูกสองยามเฉียนยาวสองจริงจริงสุดเลยลูกเสร็จแล้วบีเราลูกจะยามาพิจารณาสอบยากะอดีตยามชิบุยาเจ้าเดียมยาวว่าจะสมากเลยพูดยืดด้วยตันเนยาเรก็บอกว่าจะคือยาชิทาจาเอริตันเนยาบอกว่ายาชิระฮะเปรุงะยาชิเกตเลนดูเราจอมพยันจิเมสุยยาสวัสดิ์ยากะนับเป็นเด็กโหยันตันดารองตันเนยาว่าสุระนับพยันจิอาซาสุระด้วยนายมามหูฟูลุสุพระเจ้าหนุนสุยลงกุศิจักเกลุเป็นว่าก็สัตย์เองเลยสุดาเปลี่ยนรูปมาเพียงไหนละอ๋อสิจาละเกเรพระวัดตันเดียเอริพระวัดตันเดียขี้จีเรามาพออีรู้เดี๋ยวยาวสิปีรอนิจาเลยที่ตันเดียฮะเราเฟสสิสิดูองลงไหนเนี่ยนิสเนกูยาสับยากะพระเจ้าสมมาเกิดอาภิษฎตันเดียสีเราเลยพระเจ้าสีเรศราเยสัมยาฮอร์เรตันเดียดูเจนุสีพระเนตุองลัวเบสุราอุเลยเยสัมยาฮอจัสสมาเยสัมยากูรันดีเป็นเลยตันเดียบอกว่าสีจางลาระฮะพระเจ้าเลนุสุรากูรันเจ้าเดียกูชาวยุทธิสีเรนน้ำทุกเจ้าเดียกูเพชรพิชเชอาภิตันเดียบอกว่าสิจักเกียจเจ้าหนึ่งเพชรในนี้เจ้าเจ้าบอกว่าตันเดียฮะสงสัยตอนไหนเนี่ยบอกเขาบีพูดรู้ดีปัจจุบันเส้นสายใจมาตันเดียสุระพาเลยสุระกูยังเส้นสายใจเอริตันเดียเยอะตัวบอกกูชิบเอซวยมาลีสกานีเนี่ยก็ตันตาระพวัตคุมะพวัตคุดุสุปยองจินเลยะจินสุเรติเบเบวามะทาวระยันนานในจิมสิวพวัตคุหามุยพลาบีเรนนับเอริวามะติสงตัวเดติสงตัวบีเรขานาวตบวัตคับยังมุยพลาบีเนี่ยมวยพอบีเปลี่ยนลิติส่งตัวเปลี่ยนเนี่ยถ้าจะตันเดียสุรากูสาติตันดาระมวยพอเจนเนี่ยช่วยเปลี่ยนเนี่ยอะไรอยากจะคือลูกที่ต้องมาทำไอ้เนาะลูกผมว่ากูยากเลยสุราพายากอะไรผมว่ามาพิจเดสุราเลยพาพิจารณาเลยลูกขณะงาว่าพิจปอดเอาสุลคือพงศ์ยิ่งรู้ด้วยยากทาร์อาวุยาเลยเส้นอาชีพขณะงาว่าอุยาทาร์ขณะงาว่ายาทาร์เลยสุรายาสินานาเลยยากายาดูสุรายุคขณะยิ่งยาทาร์ได้รู้ไปถ้ายุคขณะยิ่งไม่ผิวผีก็ยุคขณะเนี่ยป้องสันนาเลยอายุนิบมาตีเจนดูสุรายวิญญาณขณะวิญญาณขันธ์นั้นได้เป็นญาณปิเรขันธ์สิกขาสามุโลสุเรวิริณะขันธ์สิกขามามัตตาธรรมุสุเรติญญะขันธ์นั้นหลุจิมุตัมเมมุจันตุมุสุเรติงขาระขันธ์นั้นสุสิกขามาဖြစ်တဲ့အရာက4မျိုးနဲ့ရုပ်ခန္ဓာကတစ်ခုနဲ့ပေါင်းလိုက်တော့ဒီခန္ဓာ5ပါအဲ့ဒီခန္ဓာ၅ပါးကိုရထားခန္ဓာ၅ပါးရဲ့ဖြစ်ပေါ်လာခြင်းကိုဘဝတို့ခေါ်ပြီးအဲ့ဒီဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးဟာတည်မြဲနေတာမဟုတ်တဲ့အတွက်ကြောင့်ဒ
ตะบัวก็นี่ตะบัวตะบัวนี่ตะบัวชวยเปี้ยงพี่တော့เนาะตั้วနေရတာကိုပဲตันตยาလို့ထဲလို့ခေါ်တယ်ตันตาระဆိုတာชวยชาเปี้ยงล้วยနေခြင်းလို့ထဲလို့ได้ပြန်ရအဲ့ဒီလိုตันตยาခยีมาชวยชาเปี้ยงล้วยနေရတဲ့ဟာကြီးอ่ะจินัสเสียก้องล่ะกูกูเตชะစဉ်းစားကြည့်อ่ะจินัสเสียก้องရင်တော့လက်ခံရမှာပေါ့သို့တော့ဘဝဆိုတာ ਨੇ ပတ်သက်လာလို့ရှင်စဉ်းရင်သုံးသက်ကြည့်ပေါ့ဘဝမှာကျင့်တ်ဆရာဘာရှိလဲမကျင့်တ်ဆရာတွေကဘာရှိလဲဆိုတာစဉ်းရင်သုံးသက်ကြည့်ရကျင့်တ်ဆရာရှိနေသည့်အတွက်ကြောင့်တန်တရားဘဝမှာပြောလို့ပြောနေကြတာဖြစ်တယ်လူတွေဟာဘဝမှာဘဝရဲ့ကျင့်တ်ဆရာရှိတာတော့သိကြတယ်ကျင့်တ်ဆရာကပါတယ်လေလို့ဆိုဘဝရလာတဲ့အခါမှာနော်အာယုန်နေနဲ့ပျော်မွေးစရာစိတ်ချမ်းသာစရာတွေနဲ့ကြုံတွေ့ရတယ်မျက်စိကလာတာပါတာစိတ်ဝင်စားတာတွေကြီးလို့ရတယ်နားကချိန်နေတဲ့အသံတွေနားထောင်လို့ရတယ်နှာခေါင်းကခုနှစ်တဲ့အနားကိုလမ်းရှုလို့ရတယ်လျှာကကောင်းမြတ်တဲ့အာဟာရတွေကိုစားလို့ခံစားလို့ရတယ်ခန္ဓာကိုယ်ကထိတွေ့လို့ရတယ်လို့ဆိုအဲ့ဒါတွေကထိတွေ့ပြီးတော့စိတ်ချမ်းသာမှုတွေဝမ်းသာမှုတွေလူတွေရရှိကြမိမိတူတဲ့မဟုတ်ဘဲနဲ့အပေါင်းနဲ့အသင်းနဲ့မိသားစုနဲ့ဘုံဟာမှာပျော်ရွှင်ချမ်းမြေ့မှုတွေကိုရရှိကြဒီရင်မကဘူးစီးပွားဥစ္စာတိုးတက်လာတဲ့အခါမှာစီးပွားဥစ္စာကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမှုအောင်မြင်ကြည်ပွားလာတဲ့အခါမှာစိတ်ချမ်းသာမှုရာထူးဂုံသိမ်းစီစဉ်ဥစ္စာတိုးတက်လာတဲ့အခါမှာစိတ်ချမ်းသာမှုဘဝမှာကျမ်းမာလို့အစဉ်ပြေနေတဲ့အခါစိတ်ချမ်းသာမှုလို့ဆိုတဲ့ဒုက္ခသောမနတ္တကျင့်တ်အာရပွဲအနေထားတွေဘဝမှာကြုံတွေ့နိုင်တယ်ပေါ့တနည်းအားဖြင့်ချက်ထွင်ပြီးတော့ကြည့်မယ်ဆိုရင်ဘဝရလာတဲ့အခါမှာမတိသေးတဲ့အရေးကိုသိရတယ်တရားနာခွင့်ရတယ်ဘုရားဖူးခွင့်ရတယ်ဘဝကိုအရင်နှီးပြုပြီးတော့ဒါနကောင်းမှုတွေလုပ်ခွင့်ရတယ်သီလတွေစောင့်တည်ခွင့်ရတယ်ဒါနသီလကိုအကြောင်းပြုပြီးတော့ကောင်းရာသုတိဘုံတွေကိုရောက်ရတယ်ဆိုဒါတွေလည်းကျင့်တ်ဆရာတွေပဲ happiness ဆိုတာကိုပြောတာစိတ်ချမ်းသာမှုကိုယ်ချမ်းသာမှုတွေကဘဝကိုအကြောင်းပြုပြီးတော့ရရှိနေကြတယ်ဒါကြောင့်မို့အဲ့ဒါတွေကိုအကြောင်းပြုပြီးတော့လူတွေဟာဘဝအပေါ်မှာခင်မင်တွေ့တာမှုတွေဖြစ်လာ။ဒါဘဝရဲ့ကျင့်တ်ဆရာ။ပါဠိစာပေမှာအတ္တဒါလို့ခေါ်တယ်။ကျင့်တ်ဆရာကောင်းတယ်။ enjoyment ဘဝမှာစိတ်ခံစားမှုတွေရှိ။ဒါကြောင့်လောကလူတွေမေးကြည့်လိုက်လို့ရှင်ပြောသလားဆိုရင်ပြောတယ်လို့ပဲပြောကြတာ။နော်။ကျင့်တ်တယ်အားရတယ်ပျော်ရွှင်ကြအတ္တဒါဒါဖြင့်ဘဝကြီးမှာပျော်စရာပဲရှိတာလားလို့ဆိုဘယ်ဟုတ်မလဲတဖြည်းဖြည်းအိုးလာတယ်အလိုမကြတာတွေဖြစ်တယ်ကိုမဖြစ်ချင်တာတွေဖြစ်လာတယ်ယောဂါတွေမရခြင်းမနဲ့ရလာတယ်ဆုံးရှုံးနေတာမှုတွေနဲ့ကြုံရတယ်ဘဝမှာမကျင့်တ်ဆရာတွေကလည်းအများကြီးဖြစ်တယ်မတည်မြဲဘူးလူဖြစ်လာတဲ့အခါမှာငယ်ငယ်ရွယ်ရွယ်လှလှပပချောချောမုံမုံနဲ့ဘဝမှာယက်တီလို့ရမလားမရဘူးဘလောက်ဖယ်လှခြင်းလှခြင်းတပြေးပြေးအိုမင်းလာတာပဲဖြစ်တယ်ဘလောက်ဖယ်ချမ်းသာခြင်းချမ်းသာခြင်းဘဝမှာဒုက္ခတွေကကျုံလာတယ်ချမ်းသာခြင်းတော့လည်းပဲယောဂါဆိုတာဖြစ်လာနောက်ဆုံးမှာပျော်ရွှင်ချမ်းမြေ့ွယ်ကောင်းတဲ့အတိုင်းဝိုင်းကိုစွန့်ခွာပြီးတော့ဘဝကြီးတစ်ခုကိုမခွဲခြင်းမင်းနဲ့ခွဲပြီးဆုံးသက်သွားရတယ်ဆိုတာတွေဟာဘယ်သူမေးမေးခြေနှက်ကြမှာမဟုတ်ဘူးအဲ့တော့ဘဝမှာမခြေနှက်เสียအပြစ်အနာစာတွေကလည်းရှိတယ်လို့သူတို့ပြောတယ်စိန်ကောင်းကြောက်ခေါင်းဝယ်ရတဲ့အခါမှာစိန်လေးရဲ့အယောင်နဲ့အကြီးအသေးကိုချင်းခြေနှက်เสียကောင်းတယ်သို့တော့တနည်းမှာအက်ကလေးတွေးပြီးဆိုရင်ခြေနှက်ကြမှာမဟုတ်ဘူးဘယ်သူမှဝယ်မှာမဟုတ်ဘူးအလုံးဒီဇိုင်းလှလှအဝတ်ကလေးသဘောကျစရာအဝတ်ကလေး
อเทนี้ก็ด้วยเด็กกามาใจเสียดีญาณีเว้ยเส้นนี้ก็เลยล่าได้ดีไซน์นี้ก็เลยล่าได้โตโตตะเนี่ยมามีหลองปอกนี่เลยဆိုလို့ရှင်ဒီအဝတ်ကိုဘယ်သူမှဝယ်မှာမဟုတ်ဘူးဘာကြောင့်လို့ဆိုရင်အလှတယ်မဟုတ်ဘူးပျက်စီးနေတာတွေ့ရထို့တူပဲဘဝဟာကျင့်တ်ဆရာတွေရှိတော့လည်းပဲမကျင့်တ်ဆရာရှုတော့ငါကြည့်လိုက်ပဲဆိုရင်ဘဝဟာလူချင်းဆရာလုံးဝမကောင်းတဲ့အရာတစ်ခုဖြစ်တယ်အားလုံးဒီကနေ့တရားချက်ကသူတော်စင်ပြိတ္တအပေါင်းတို့တနေ့ကြလို့ရှင်အားလုံးဟာကိုယ်လက်ရှိဘဝကိုစွန့်ခွာသွားကြပါလိမ့်ကျူဖြစ်ဒါကြောင့်မို့မတည်မြဲမှုဟာဘဝရဲ့အပြစ်အနာစာတစ်ခုဖြစ်တယ်ဒီဘဝမှာပျော်စရာကောင်းလို့အကြာကြီးနေခြင်းတော်လည်းပဲဘဝမှာအကြာကြီးနေလို့မရဘူးတက်တန်းဆင်းရင်ရွှေ့ချရအောင်ပဲကိုလိုချင်တဲ့အဆင့်တန်းတွေကိုဆုံးရှုံးသွားကြအောင်ပဲအဲ့ဒါဘဝမကျေနပ်เสียအပြစ်နာစာဒါတွေကိုအာဓိနဝလို့ခေါ်တယ်ဒါတွေကမစင်စားပဲနေရမှာမဟုတ်ဘူးစင်စားရမှာလူဘဝရောက်လာတဲ့အချိန်ခါမှာဒါတွေကိုခေါင်းထဲမှာမထည့်ဘူးစဉ်းစားရမှမသိပဲနဲ့ဘဝတစ်ခုဆုံးသက်သွားလို့ရှိရင်အရှုံးအမြတ်ဆိုတဲ့အဲမဲ့အရှုံးနဲ့ပဲတွေ့ရမှာလည်းဖြစ်တယ်ပေါ့။ရသော်ဘုရားရဲ့အဆုံးမသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာအရှုံးနဲ့ပဲဘဝတစ်ခုဆုံးသွားမယ်ဆိုလို့ရှိရင်အမတန်မှနစ်နာတယ်။ဘာကြောင့်လို့ဒီလိုသာသနာမျိုးနဲ့နှောင်းတွေးဖို့ရအတွက်ကဘာပေါင်းဘလောက်ဆောင်းရမယ်ဆိုတာဘယ်သူမှမပြောနိုင်ဘူးပေါ့။အခုချိန်ဟာကံကောင်းထောက်မှလို့မြတ်စွာဘုရားအဆုံးမတရားတော်တွေထွန်းကားပြီးကျမ်းနာခွင့်ရတဲ့အချိန်လေးမှာဘဝနဲ့ပတ်သက်ပြီးအလေးနဲ့ထားပြီးဆင်ခြင်သုံးသပ်ချိတ်ဖို့လိုအပ်တယ်လို့သူဆိုတယ်နော်။ဒါကြောင့်မို့ခွန်ကြီးတို့တွေဘဝရထားတယ်ရထားတဲ့ဘဝမှာခြေနှက်ဆရာတွေရှိတယ်လို့မခြေနှက်ဆရာတွေလည်းရှိတယ်။မခြေနှက်ဆရာတွေဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဘဝကြီးဟာလူချင်းစရာတတ်မဲ့စရာမကောင်းတော့ဘူးပေါ့ဒါကြောင့်မို့မကျေနပ်စရာကောင်းလို့ဘဝကြီးကိုအဆုံးသတ်ချက်လဲဆိုရင်ရောဖြစ်နိုင်ရဲ့လားလို့ဆိုလက်ဆော့ဖျားမပွင့်ဘူးဆိုလို့ရှိရင်တမယာတွေကထွက်ချင်လို့ထွက်ပေါက်ရှာလဲတွေ့မှာမဟုတ်ဘူးဘေဒရဝါမတမယာရဲ့ထွက်ပေါက်ဆိုတာကိုမသိနိုင်ရဘူးရသော်ဘုရားပွင့်တဲ့အခါလေးမှာ exit ဆိုတဲ့ထွက်ပေါက်လေးကိုအလင်းရောင်ပြပြီးတော့ဟောဒီကထွက်ကြလေလို့ဒီလိုဆိုတဲ့အချိန်လေးမှာထွက်ကြတခြားအချိန်မှာဆိုရင်တမယာတည်းထွက်ပေါက်ဆိုတာရှာလို့မရနိုင်ဘူးမောင်ကြီးမဲမဲနဲ့အဆောက်အဦအကြီးကြီးတခုအလဲရောက်နေတဲ့အချိန်မှာတကားပေါက်ရှာမရလို့ရှင်အတွင်းထဲမှာပဲလှက်ပတ်ပြီးတဦးနဲ့တဦးတိုက်ကြခိုက်ကြနေမိကြနဲ့ဆင်းရဲဒုက္ခကြုံနေရသလိုတဏှာကြီးထဲမှာလည်းပဲဒီတိုင်းပဲဆင်းရဲဒုက္ခကြုံပြီးတော့နေကြ။ဖျက်ပွင့်တဲ့အခါမှာအလင်းရောင်ကလေးရပြီးတော့ထွက်ပေါက်ဆိုတာသိနိုင်ကြတာဖြစ်တယ်ပေါ့။ခုချိန်မှာဆိုရင်တဏှာဘဝရှိကြလှတာဟာလည်းဘာကြောင့်ရှိကြရသလဲ။တဏှာကိုတို့အောင်ဘာနဲ့လုပ်ရမလဲ။တဏှာရဲ့ထွက်ပေါက်ကိုဘယ်လိုရှာရမလဲဆိုတာကိုမြတ်စွာဘုရားဟောကြားဆုံးမထားတာရှိ။လောကမှာတန်တရားကိုရှိတယ်လို့ရှိတာကိုရှိကြတယ်လို့သိတဲ့အခါတကယ်ပညာနဲ့မှသိနိုင်တာဖြစ်တယ်။အနုဘုဆိုလို့ရှင်ဘဝတစ်ခုဟာတူတောင်းနေလို့ကြီးပဲထင်ကြတယ်နော်။ဘဝဟာတူတောင်းနေ။ဒါကြောင့်မို့ဘဝဘလောက်ပဲတူတူလူတွေဟာဘဝမှာပြောနေကြတာပဲ။အဲဒါတန်တရားရဲ့ထွက်ပေါက်ကိုရှာမတွေးသမျှကလပ်ပလို့ပျော်ရွှင်ခြင်းဖြစ်လာတယ်လူတွေဟာပျော်ရင်ပျော်ရင်နဲ့မျက်ရည်ကျပြီးဘဝကိုဆုံးသက်သွားကြတာဖြစ်တယ်။ပျော်လို့မဆုံးခင်မျက်ရည်ဖုံးတာကိုတွေးချာမှာပဲဖြစ်တယ်ပေါ့။ဒါကြောင့်မို့တန်မြာရဲ့ကောင်းခွက်ကိုလည်းပဲကြည့်ထားရတယ်။တန်မြာဘဝရဲ့မကောင်းတဲ့အပြစ်နာစာကိုလည်းပဲကြည့်ထားရတယ်။တန်မြာဘဝကဘလို့ထွက်ရမယ်ဆိုတဲ့တန်မြာရဲ့ exit ဆိုတဲ့ထွက်ပေါက်ကိုလည်းပဲသိနိုင်ရမယ်လို့ဒီလိုဆိုတယ်။မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဒီကောပါလာနာတန်တာရောအသိဉာဏ်မရှိဘူးဆိုရင်တန်မြာရှည်လိုက်မယ်နော်။တန်မြာဆိုတာမွေးလိုက်
โอไลตีไลบุยไลโอไลตีไลดูมาสู้ในเนี่ยคีจีตัวเดียร์เนี่ยอันนี้ท่าตะคุสุนุขณะงาวาที่ขณะส่งไลนอกขณะยาไลที่ขณะส่งไลนอกขณะยาไลมาสู้ในเนี่ยบัวคีจีเพราะสู้แต่มาเลลูมาติไหนเนี่ยปกุลีดีก็ปาลานะตันดารอปาลานะที่เนี่ยเข้มเร็ปกุลีฟุตันดารอพี่อูนาติตันยาจีฮะทีก็ติกุใช้เชื่อเลยไหมเชื่อเลยสุราเบิกขามาส่งตำเนสุราไม่ดีไหนหนอเชื่อเลยมั้งถ้าเช่นที่ลูกเชื่อเนี่ยตันยาเนี่ยติไหนเนี่ยนี่แหละงอมเชื่อหูละพัชช์ที่ตันยาเชื่อเราสุรจะสอบจ้าตัดธรรมะอวิสานะตรงตัวเราคนเดียร์เลยตัดธรรมะอวิสานะจ้าตัวเราเดียร์เลยกูไม่ตีเด็กผู้คนมาตั้งแต่ยาเสียตีวีโซลูชันเนาะตั้งแต่ยากูดูสิไหนเนี่ยดูทุสุไอ้รถตั้งแต่ยาเสียดูเรศุระใช่ไหมเนี่ยกูพิจารณาเด็กกูเลยทำมาเสียเด็กกูดูเจนูเชนเลยดูลูยาเด็กเสียเจนเลยเสียลูยาไม่สุดอันนี้ทำอยู่สุดไอ้ที่ก้าเนาะตั้งแต่ยากูดูออกลูกถ้าเนาะเปลี่ยนยาทางเรียนเสียสิ่งเดียวที่อาศัยได้เป็นอย่างยาของจุฬาอัตโชนพิเศษแล้วสอบยาตันเดียวตัวอ่อนลงในเนื้อสุดดีสนิทกุบีพยากรณ์แรงกูกะพยากรณ์เสร็จตัวยาวละเด็กขามาตันเดียวมาบ้านของเจนเลยเกเรสุดาจังฉับยาเรนี่เนี่ยอันนี้ก็สาธิตตันดารันตันดาวิตันอันเดียบตันกาการันโกยตันโดดุขาสาธิตพุนะพุนะสบิดพระบาทเวนตุโรสินียามานังมาพยาบชาวบ้านสินุโรกูเวจามะสุยเอมาตั้งอะไรเป็นบีโรอันนี้ก็สาธิตเนสุราชีเอรีอันนี้ก็สาธิตเนสุราทียาสัพยาอุรันจูเรกาถาโอยุสุปุสโอปีระดับชิดกาถาเอสามาอันนี้ก็สาธิตตันดารังนุสีรังโอพยาบีโรอันนี้ก็สาโลกคนิจาระชิดเออเอริกาถาลีเจ็บเนื้อกุจิยศพยากรพยาพิจิตรยกตัวเรียกขามาภาษาอุสาพิโอดเลยตุสิเทตุยเนมาจินนะจินนะอายาลาลุนุกันิพอทัลลาเรสกาตาหาบาเลนุสุโอริเนกัสติตันตาระตันดาวิตาสุลุเรเจ็บเนื้อพระว่ามีอาสวะตั้งแต่ยามางาพีเกียรติตั้งแต่ยามเรื่มันเนปมีอาสวะงาเชนเลเกียรติติกุปยันจีไลเมสุตั้งแต่ยามว่ามางาสีจางเกียรติดูสมมติไหนเราองตั้งแต่ยามว่าสีจางเกียรติพระเจ้าสีจางารงนุสุอันนี้พิทังที่ตั้งแต่ยามกบดูฟันนี้นี่ละเลสุรากุมติดูถ้าจังอันนี้ก็จะดีตั้งดารันตั้งดาวิตาอันเดวิตากาการังกวิตันโตที่ตั้งเดียร์ขณะเอญิกุปฎิวัติพันธีนิราเลยที่ว่าตีตัวเองนอกทับยามวยออกปฎิวัติโลกนิราเลยที่ขณะส่งในนอกขณะกูย้ายอยู่กูปฎิวัติโลกนิราเลยโลกนิเรตเจ้าขันเลตเดหาปฎิเลนุสุราชาระมาด้วยบุมันด้วยดีด้วยจังตั้งแต่ยาทับปอกูดูไม่อยากให้บุลุสุเลยนะบางช่วงตั้งแต่ยากระทัชนารู้พออีรู้ด้วยเลยเสนาจิงานตั้งแต่ยากระทัชนาลาบางช่วงทัชนาเลยดูขาสาธิปุณะปุณะเจนจีพยังลีมวยพอเนียเจหาดูขาลอยมีอะไรพยังมวยมาส่วนปฏิวัติมามวยจีมามูเสนาจีเลยอากูอชินลันล่ะไปเทมาแท้บีรอโกละเซลาท่าจีบาล่ะนี่ในมาล่ะไปเทมาบีโอเนี่ยแต่ครั้งนี้ที่คุณเรามาลองไปบีรอโกละเซลาท่ามาส่วนเพราะสิจินจักมาเลยมีเขียนวันเนี่ยกูพยายามวิญญาณนั่นละลูกเบจิบดูว่าเวมามาเขาเพราะฉะนั้นเราอยากวิจิตรนับเราไปเช่นยังละเด็กมีกี่เนี่ยวันเนี่ยเปลี่ยนเวรมาละส่วนปฐมเวรมาไม่好กูเวรเจ้ามาไม่ทุกทุกจะเขียนเวรเกียร์อะไรบ้างมีกี่เนี่ยวันเนี่ยมาเนา
ชลากูลาเซลาสุราลูมีเกี่ยวกันเนี่ยมันนี่เกี่ยวกับเสียงเด็กค่ะลูรีฮะเพราะว่ากูไม่ต้องจ่ายลูตาเสียงมันไม่ดีละกูเอรินลูมวยพ่อลาบีเรนเอามาโยไอ้ชั้นยันสิ่งละลูสับเบสิมาลูสายนเอาเองนี่ยังทายังอันนี้พี่พี่จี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 ละดีแท้ก็โยกันยากละเลยเสียวสิ่งกันตัวพี่ยาเลยสิ่งเอาย่าเลยเอร่าสักแต่พี่พี่โอเมนละเลยโอเมนละเลยสุดาเออารีโยละเลยนุพยมุริจ้าเซนละเขาโมจีเรศวินิจุกงเนี่ยเนี่ยยองนี่พยองกงเนี่ยแต่เทมาสิเรตัวรีเนี่ยพยองถั่วกงเนี่ยบีรีต้องละเลยชุบเพชรเซนเพชรผมว่าจีจะคือมาส่งนั่งเองชุบเพชรเซนเพชรดีพี่บีเราส่งมาอายชินเนบีผมมึงเลี้ยงเนี่ยในทามิวมาส่งแต่ตัวเราได้ครับยามวิ่งเลยที่ปงสันเนี่ยลาบยามีไอ้รู้ปงสันเปลี่ยนลูกเสียงเนี่ยจำไม่พอยาในทามิวรีเลยมีอาสาพี่เลยผมว่าตั้งยามไอ้ผมว่ามาอันที่ยังแก่แม่บีมาหาทารีลูกบีลูกทุเสียดีลูกบีลูกอากูบอกว่ามาเวจิดูดีฮะนี่จะสาวตาวฟูด้วยตุ้มยาเย่แต่ดีกว่าตาจ้าเลยตุ้มยาอุสารีโคจ้าเลยมาเดียร์กาบกุ้งกิสารีไล่มาจ้าเลยแต่พัฒนาจูบเย็บยาองเลนีเบียวสูจ้าเลยมุยสีวารีต้องสูจ้าเลยสูเลยพัฒนาทุเสียเจนโซรีเนี่ยพอว่ามาชินตามีรอลูเรฮะเบียวดโลนีไล่จ้าเอริเซย์ไอโซเจนโซริกะทางขัดเนี่ยเนี่ยเพื่อกูปูไล่ตะเลลุส่วนเองมีห้องห้องดาวนี่เลยเงี้ยกูปูไล่พยานเลยซึ่งนั่นจีมีเราเนี่ยกูมีเราได้จีเนี่ยมาเว้นตัวยาเลยสุดเลยอันนี้ท่าตะคุหับเราเสียมเลยเงี้ยสุดละซึ่งนั่นจีเป็นส่วนก็ว่ามามีเราเนี่ยสิเอริมีเราเนี่ยยาวตัวเลยตัววัดยาวเย่สิฉันน่ะมูอ่ะบลูนีมเลยเส้นสาจิบมีเราเนี่ยมายาวตัวบีมีเราขันเนียร์เด็ดตรวาดหูนี่เนี่ยไงเยอะดูค่ะขันเนียร์เดือดรู้ลูกอาจิมาเสียงสมบูรณ์มีหูจมปูไหลทันขยายแผ่นเนี่ยบ่ดูเสียงดีกันมาเก่าเนี่ยบ่ว่ากูจมปูไหลเด้ไงเยอะมาเราจะยามเอสุระกันบ่มาบุตรนี่ดีด้วยจังนี่ปอมยาสว่าไงเยอะมาขันยาแผ่นเอ้ยไงเงี้ยลุลับยันเนี่ยข้าจะรู้ตรีสามบัวยาวตัวนี้ตรีสามมาส่วนเลยเวตมีตมโหจีเนียเรบัวดิฉิเซนสุเรตระวาหะเดชาวเศรษฐีอ่อนสีเรลุสุเรบ่เดชาเดตันสีเรนักการีมุยรีสุยเดตันอัลลังสีเรกาลานักการาพยังอาสุขวันดิฉิอ่อนเดตันสีเรลุสุเรมีจีเรมาอ่อนนี่เรมวยจีรีบอกว่ามีอย่างต่อไม่สวยเลี้ยงมายาวเนี่ยมีจีเอาเทมันเนี่ยเลยมวยรีนักอาหรีบอกว่าแต่เนี่ยเชมชอบบีรบอกว่าจีจะคือมันเนี่ยชายอะไรเนี่ยบอกอากูดูการยามุลุแต่ดำเราจะไม่สุรามันดีอ่ะมันเทมันชาเนี่ยบอกว่าจะคือสงตาจ้าอะไรเนี่ยบอกเอ้มวยบอกว่ารู้ตีบอกว่ารู้อันนี้น้ำพี่จ้าบอกว่าอย่างเดียวสวยเลยกบ่าวบ้องหยอมยาสว่าซ้าเสียไม่สิต้องเสียไม่สิอาศัยเอซางัดแกปี้รอซาลองมุติเด็กทางโขคันเนียได้บัวละอมตะมาสิจาได้แล้วบัวมาမြုပ်ခြင်းမြုပ်ခြင်းမလားမြုပ်ပြီးတော့ဆင်းရဲဒုက္ခတွေနဲ့ကြုံရတယ်အပေဘုံဘဝရောက်သွားတဲ့တမယာကြီးတဲ့မှာနှစ်ပေါင်းဘလောက်ဆိုတာဟာရှည်တွေ့ပြလို့အမတမခဲရင်လေအဲ့ဒီကနေပြီးအကုသိုလ်ကံနေရောပါသွားလို့ကုသိုလ်ကံရဲ့ကတည်မှုကြောင့်လူ့ဘဝရောက်လာတယ်တသက်ခွင့်နေအများကြီးရသွားတယ်သို့တော့တသက်ခွင့်ရသွားတာအတိုးချပြီးတော့လူတွေဟာဒုစရိုက်တွေကိုပြန်လုပ်ကြပြန်ပေါ့သာဝတ်နေရေးအကြောင်းပြပြီးတော့မကောင်းတဲ့ဒုစရိုက်တွေနဲ့ပြန်လဲပျော်မွေ့ရင်တစ်ခါပြန်ဆင်းသွားပြန်ရောဘဝမှာအဲ့ဒီလိုနေတဲ့ပုဂ္ဂိုလ်ကများတယ်စင်သာကြည့်နေ
กงดรวาเนี่ยชีดรวาตัวจิมเอซุยชีดรวาก็สำคัญยาปยาเลยชีดรวาสุระเป็นเรื่องมาจานี่เลยงามิวสุยีดรวามิวสุดูดีมันมีบุลาองทุสันเนี่ยดรวามิวสุเป็นเรื่องมาชินี่เลยก็มามาชีดดรวาเรื่องยีเรื่องชีดดรวาเรื่องก็ปูบิดมยาเอริลูเสียมเย็นนับเย็นมอบเย็นแต่มาลาเวเนี่ยจีเรมาเรียมยกปีรอเพราะว่ายี่ตะคุลงเชิงเชื่อเนี่ยอะไรบอกว่าเรื่องอะไรลมยาอะไรบ่ลมยาหรอพยาธันเตยาธันพาธันมามจายาเรื่องเขาเนี่ยนั่งลงมามจายาเรื่องจีเดรว่าพี่นี่มันสวยไปลุล็อกเลยเส้นอาชีพแต่เนี่ยว่ากันลุกผู้สุระอันนั้นเราไม่จ้าบูบูปารีลูกนี่ตั้งเลยสวยสายาบุยเปียวยาบุยดินคู่เวชีสาเสียด้วยสาปลายเมย์เนาะกูเรียนอาจีเรียนกองด้วยกูว่าสาขาเนี่ยมั้ยกูว่าเอ็งอาจีเรียนอันนี้ท้ายเอาเนี่ยเอ็งอาเนี่ยเรียนกองสาปลายเปียนเนี่ยเอรุดูสิไอ้ดินเนี่ยเปียนบีรอเพราะว่ามาเช่นตันนี่รอที่ตระวารีหาตีตัวบีเรียกมาเนี่ยเปียนบีรอเป็นไงเปลี่ยนจ้าตัวเปลี่ยนก่อนเดิมว่าเช่นลูกเช่นนี้ลูกจ้าลูกเช่นเดียวส่วนเนี่ยสาสาบุพี่บ้าบุทีนักกว่าลอยอยู่เขาเนี่ยมามีชีวิตสาสาเสียชีทว่าแต่ชีเนี่ยตาของเราไหลผ่านยาเลยใกล้จ้าเลยตาจ้าเอริลูเพราะว่ามาเส้นอาชีพไหลไม่สวยเขาเนี่ยเลิกสุดแล้วจะมามีชีวิตเนี่ยมาเขาเนี่ยเลิกดีเนี่ยเปลี่ยนลีบีโรตั้งแต่ยาเรามามีตัวจับยาเนี่ยโอ้เอริลูบอกว่าเรามาอารมณ์ชี้จางเกะลูกว่ายาวลาเรียกข้ามาอดีตสิ่งเลยนิ่งเอียลาเรียกยาลาเรียกข้ามาพยาบุญลูกที่ยาเรามาจานาคุยยาเรียกข้ามายาสับยาเย่สมมาลีริวอายุบิวบิโรตะกาวเนสูเจ้าเนจูลูกเดนาเนมลูกเดนากุดูเนอากุดูอเบียสีราเนมสีราดีขึ้นยาลาเรพวามิวรูปวามาอนตตาลาเรอนิทานิรคุยาเอริลูอดีญาณสิเกรูปวายอบเปลี่ยนเนาะเลยมิมิเลยอยอนี่รู้สิเปลี่ยนพี่รออบเปลี่ยนจักออบเปลี่ยนเออแล้วตันเตยาจิก็ฉิไล่มั้ยสวยดีปုံซันเนี่ยเปตันเตยาเล่ลาจาเลยบวรเนี่ยสงสารไม่ใช่ผู้เบบวรเวဖြစ်ဖြစ်บวรมวยพวาลาพี่ในนอกมาโอเมยเยยอบิเตซงจินဖြစ်น่ะแลซงตัดเดสินญีริตอเรมาอิมตะฮาก้องเนอกองญีริဖြစ်ตอเลยเวสินตัดมุซูเนတွေ့ရင်เตยาပြန်เนตะคาသူဘာသူအလိုလျောက်ဘယ်သူကမှမတတ်ရင်လဲပဲအိုပြီးတော့ဘိုင်းကနေလဲပြီးเตသွားရတယ်မเตပဲနဲ့နေတဲ့တရားဆိုတော့လောကမှာမရှိဘူးဝေလာငါကြီးတွေကြည့်ပင်လေထဲမှာအလွန်နဲ့တဲ့ပင်လေထဲမှာကျက်စားနေတော့လေကန်းတင်လို့ရှိရင်တည်သွားကြပြန်တယ်ပေါ့အဲ့ဒါလို့ဘဝမှာတည်ခြင်းဖြင့်အဆုံးသတ်သွားရတယ်ဘဝဘဝပေါင်းမြောင်များစွာမရေမတွက်နိုင်အောင်ရှိခဲ့တယ်ပေါ့ဒါတွေဟာအခုလို့မတည်မြဲတဲ့အနေအထားမျိုးတွေမဖြစ်ချင်တာတွေဖြစ်နေရတာဖြစ်တော့ကြောင့်ဒုက္ခစာတိပုဏ္ဏပုဏ္ဏပြန်ပြန်ပြီးတော့မွေးဖွားနေရတာဟာဒုက္ခကြီးပဲလို့ရှုမြင်သုံးသပ်လာတယ်။ဒါကြောင့်မို့လို့ဒီဒုက္ခတွေဘယ်လိုနည်းနဲ့ဆုံးသတ်ရမလဲဆိုပြီးအသိဉာဏ်ရအောင်ကြိုးစားတာမြတ်စွာဘုရား။အသိဉာဏ်ရအောင်ကြိုးစားလိုက်တဲ့အခါကျတော့မှဂဟကာရကဒိဋ္ဌောတိပုဏ္ဏခေဟံနာကာဟတိခန္ဓာကြီးကိုဆောင်းလုပ်နေတာဘယ်သူလဲလို့တရားခံလက်သက်ရှာကြည့်လိုက်တဲ့အခါလူချင်းတတ်မဲ့တဲ့တွေ့တာမှုဆိုရင်တဏှာပဲဖြစ်တယ်ပေါ့ဒီတွေ့တာမှုတဏှာဟာဘဝကဒီစွမခွာမသွားအောင်တွေ့ကပ်ပေးထားတဲ့စူပါဂလူးလူဘဝနဲ့ဆက်ဆက်ပေးနေတဲ့အရာဖြစ်လို့ဘဝတည်းကယုံထွက်မသွားနိုင်အောင်ဖန်တီးပေးနေတာခန္ဓာအိမ်အမျိုးစုံဖြစ်ပေါ်လာအောင်လုပ်နေတာဟာတဏှာသာလင်ဖြစ်တယ်ဆိုတာမြတ်စွာဘုရားကရှင်းရှင်းကြီးသိသွားလို့ထွက်ပေါက်ပြီးတဲ့အခါမှာအဲ့ဒီတဏှာကိုပယ်လိုက်နိုင်လို့ရှင်တဏှာဟာတူသွားမှာဖြစ်တယ်လို့ရှင်းရှင်းကြီးမြင်လိုက်တယ်ပေါ့အေးတဏှာဟာသူတူတဲ့ခန္ဓာကိုစောက်တာလားလို့ဆိုမဟုတ်ဘူးသူ့ရဲ့အကူအညီတွေကဘယ်သူတုံးဆိုရင်အမှန်မသိတဲ့အဝိဇ္ဇာ
กูกูเทียนยาวนี่แหละมานะทีเดียวเลยเนี่ยผู้บังส่งยาปีละอามีมันมันเนี่ยทีทีเลยเนี่ยตอนนี้อาจจะกูสิจะเอาลงสอบไปในรับเชื่อแล้วก็ดูดีฮะช่วงทุนนั้นยังไม่เชื่อแต่เจ้ายศพยาก็น่าสู้มาตอนนี้อาจจะพันนี้นี่เลยกิเลสเนี่ยแกนโลกคนเลยทีเดียวว่าเดี๋ยวสูรีเผชิญไปไหนกิเลสอะไรกูเผชิญอะไรที่เพียงการนี้ฮะลงมาพิจารณาแต่เจ้ายศพยาก็ตูบายาตเลยลูกชกย้อนไล่ได้ค่ะแต่นานนขยะไม่เสกค่ะแต่นาฬิกาคงตัวสีแดงอติญญาณของอาญาไล่ผีดูที่สุดเลยเอร่าลีกาเดนเนมขามาอยู่ได้ค่ะท้ายเดียวเนี่ยแต่นาฬิกาคงตัวสีแดงรัดเมสรัดโฟลส์เลยอติญญาณของยาไล่ด่าเอริญญาณยาไล่มาทำไม่หูสุดเลยแต่นาฮาคงตัวแต่นาคงมาตั้งแต่ยาบัวดูท้องตัวไหนนะพี่เด็กบอกถ้าก็สูรเลยเอ๊ะได้ยินตอนนี้ยาวมาบ้าจังสีจานีจัดเลยบ้าจังตอนนี้ยามาสีนี้จัดเลยลูกเบลุสิยาสับยาก็ตอนนี้ยาสีสีดัดเด็ดยาตุ้มยูสูบีร์ฮอดาสิเอร่าก็บารุสิแต่นายมานายทีทีเลยชาติอะไรบอกว่าบอกมาตนาสุรากะลุจินตัมเมตโลภะเอริลุจินตัมเมตโลภะกะบลูตุยบลูชุมเย็นทัตเตเลลุสุรุชิยะถาเรขันนางาวะกุเอตังมัมมะดิขันนางาวะหะงะขันนาเวงะบวะเวลุงะบวะลุตึ่งไปเตอะอณีเนตั่วตาถางะบวะลุสุเรตะส่งส่งแม่แม่ด้วยด้วยดาราเนี่ยตัวขณะกูติงไปทาร์ขณะกูจีกูง่ายเพราะว่าสูบีโร่แม่แม่นูนูชิถ้ามูลูรีเซนาจีเนี่ยกูกูเลยพยัญชนะจีกูบอกว่ากูขณะกูชินนันเนจ่าชินนันเนจ่าขณะกูจีโอเลชินนัตถาเวนี่มันก็ห้องเลยชินนัตถาเวพี่โอเนียเลยชินนัตถาเวน้องสมบัติโอยาจุยาระดาวชินนัตีลูรีเอအရာသာခံစားမှုကအတော့အံ့ဩစရာကောင်းတယ်။ငိုရတာလည်းအရာသာပဲနော်။ဒါကြောင့်မလို့ငိုချင်လို့ပွဲသွားကြည့်တယ်။လွမ်းကမ်းဆွေးကမ်းကြတော့ငိုရတယ်ဒါကိုပဲအရာသာခံရတယ်။ကြောက်လန့်တဲ့ကြားကိုလည်းပဲလူတွေဟာကြောက်စိတ်ပေါ်တာကိုပဲအရာသာလို့ခံစားကြတယ်။ဒါကြောင့်မို့ကြောက်စရာကောင်းတဲ့ဇာလန်းတွေကိုနားထောင်ပြီးတော့လူတွေဟာကြောက်စိတ်ကိုမွေးနေကြတယ်သဘောဖြစ်တယ်ပေါ့။လူချင်းမှုတမဲမှုဆိုတာတတော်ကိုထူဆန်းတယ်ပေါ့ကြောက်စရာကိုလည်းပဲတမဲတယ်လန့်စရာကိုလည်းတမဲတယ်ငိုကြွေးတာတောကဖြစ်တာဒါတွေကိုလည်းလူတွေဟာနှစ်သက်ကျေနပ်နေကြတဲ့သဘောရှိဆိုလိုတာကတန်မြာထဲမှာရလာတဲ့အနေထားအားလုံးကိုငါဘဝဆိုပြီးတော့လူတွေကျေနပ်နေကြတာဖြစ်တယ်ပေါ့အဲ့ဒီလိုကျေနပ်နေတာဟာဘု து ကြောင့်လဲလို့ဆိုရင်တဏှာကြောင့်လားဖြစ်တယ်အဲ့ဒီတဏှာကြောင့်တဏှာဟာရှည်နေတယ်။လူချင်းဆန္ဒတွေပြင်းပြပြီးတော့ဒီလိုဘဝမျိုးနောက်ထပ်ရခြင်းနဲ့ဒီတဲ့ตาတဲ့ဘဝမျိုးနောက်ထပ်ရခြင်းနဲ့ချမ်းသာခြင်းနဲ့ကြွယ်ဝခြင်းနဲ့ဆိုတာတွေနဲ့လောကလူတွေဟာမျောတလင်းလင်းနဲ့အသက်ရှင်နေကြ။ဒါကြောင့်မို့ဒုက္ခိတုခံပတ္ထယတိ။ဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကလည်းချမ်းသာကိုမျောလင့်နေทุกข์ภยောปิเอสติฉันทะနေတဲ့ပုဂ္ဂိုလ်ကလည်းပို့ပြီးတော့ฉันทะခြင်းဒါကြောင့်မို့လို့လောဘရဲ့အတွေ့ဟာဘယ်တော့မှဆုံးသတ်ဘူးเนาะလူလောကလူတွေဆိုရင်ကာတစီရှိရင်မလောက်သေးဘူးနောက်တစီနှစ်စီရှိလို့လည်းမလောက်ဘူးသုံးစီလေးစီစသဖြင့်နေစရာအိမ်တွေကလည်းပဲတအိမ်နဲ့မလောက်သေးဘူးရရသမျှချက်ထွင်ပြီးတော့သာနေကြတာဖြစ်တယ်ပေါ့ဘယ်သူမှတလောက်ဆိုတော်ပြီငါတသက်တာလုံလောက်ပြီဆိုပြီးတော့ယတ္တနာမရှိဘူးလောဘဆိုတာရှေ့ကိုချက်ချက်ပြီးတော့သာသွားတာဖြစ်တယ်ငါဟာနဲ့တတ်မှတ်ပြီးတော့ရှေ့ကိုချက်ထွင်ပြီးတော့သွားကြတယ်ငါဟာတတ်မှတ်ရင်းကနေပြီးတော့ငါဟာမဟုတ်တော့ဘူးဆိုလို့ရှိရင်ယူကြုံမရတောကတွေဖြစ်ပြန်ရအောင်အဲ့တော့ငါဟာလို့တွေးလိုက်တဲ့အရာတစ်ခုဆုံးရှုံးသွားလို့ရှိရင်တောကဆိုတဲ့ဒေါသတို့
ธรรมนัตตาสุริสิกขาธรรมุริยะเวมีในเสพียงในเสพเนี่ยคำว่าลอยลอยจ้องสุริมะก้าวเนี่ยอกุตุริลบีเปียงเอริลูเนี่ยตัณฑยาจีฮะลงเนี่ยขัดพี่รอทีลูหนีชาละဖြစ်တယ်ပေါ့နောက်တစ်ခါလောကမှာလူတွေကသူ့အမြင်ကိုယ်အမြင်ဆိုပြီးတော့အမြင်ပေါ်မှာလည်းပဲတွေ့တာချာဟောအမြင်ပေါ်မှာတွေ့တာချာငါစိတ်ကူသူ့စိတ်ကူဒါငါစိတ်ကူကကောင်းတယ်သူ့စိတ်ကူကကောင်းတယ်ငါအယူဆကမှန်တယ်သူ့အယူဆကမှန်တယ် ਨੇ လောကမှာကိုယ်အယူဆပေါ်မှာလည်းခြေနှက်နေတယ်အဲ့ဒီလိုအယူဆတစ်ခုပေါ်မှာခြေနှက်တာကိုဒိဋ္ဌိလို့ခေါ်တယ်အမြင်တစ်ခုပေါ်မှာကျင့်တတ်ပြီးတော့ထိုအမြင်အတိုင်းကိုယ့်ဘဝကိုရှင်ပန်းအောင်ကြိုးပမ်းအထောက်လာပြန်တယ်ပေါ့။ဧတောမေအတ္တဒါငါရဲ့အတ္တပဲထာဝရတည်မြဲတဲ့ငါပိုင်တဲ့အရာပဲဆိုပြီးတော့လူတွေဟာအမြင်တစ်ခုပေါ်မှာအခြေပြုပြီးတဲ့အခါမှာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်ဆိုတဲ့အလုပ်တွေဖြစ်လာ။ဒါကြောင့်မို့ဒိဋ္ဌိဆိုတဲ့မာယွင်းနေတဲ့အမြင်တစ်ခုကလည်းပဲတဏ္ဍာကိုရှိကြသွားစေတတ်တဲ့အရာတစ်ခုဖြစ်တယ်။နောက်တစ်ခုကတော့တဏှာနဲ့တွဲဖက်ပြီးတော့လာတဲ့အရာကဘာလဲလို့ဆိုရင်မာနငါလုံနိုင်တယ်ငါသိတယ်ငါတတ်တယ်ဆိုရင်လူတွေရဲ့အကြီးချင်းပေါ်မှာတွေ့တာမှုတစ်ခုကတက်လာပြန်အထင်ရောက်မှုတစ်ခုတွက်လာအဲ့ဒီအထင်ရောက်နေမှုကိုမာနလို့ခေါ်တာပဲမာနဆိုတာကိုယ့်ရဲ့အကြီးချင်းနဲ့ပတ်သက်ပြီးတော့ခေါင်းရင်လဲကောင်းတဲ့အယီချင်းပေါ်မှာခြေနှက်တယ်။ညံ့ရင်လည်းညံ့တဲ့အယီချင်းပေါ်မှာခြေနှက်တယ်။သူဆိုတာနော်ကိုယ့်အယီချင်းငါညံ့တယ်ဆိုရင်သူကခြေနှက်တာပဲ။ငါတော်တယ်ဆိုရင်လည်းခြေနှက်တာ။အယီချင်းတစ်ခုပေါ်မှာခြေနှက်တယ်။နော်သရောင်းစားလို့ပေါ့။သရောင်းစားရဲ့မာနကလည်းရှိတယ်။သရောင်းစားအလုတ်သွားပေးကြည့်ပါလား။မင်းတောင်းမစားနဲ့လား။ငါအိမ်မှာလားတန်ရှင်းရေးလို့ဒီနေ့ဘယ်လောက်ပေးမယ်လို့ခေါ်အဲ့သရောင်းစားမလုပ်ဘူး။ဘာကြောင့်လို့ဆိုရင်သူ့မှာသရောင်းစားမာနရှိတယ်လေ။သရောင်းစားဆိုတာဘယ်နေရာတောင်းတရတယ်ပေါ့။အလုံးမလုံးပဲစားနေရတာကိုပဲခြေနှက်နေတယ်ပေါ့။အဲ့ဒီလိုမာနဆိုတာနေရာတိုင်းမှာရှိ။ခါချင်းကောင်းရင်မာနကိုကြည်အောင်မလား။လောကမှာသူသာလဲအဓိကဆိုတဲ့ပုံစံမျိုးနဲ့ခါလေးကော့ပြီးတော့နေတာ။ဘယ်တော့မှမာနမချဘူး။ခါချင်းကောင်းမန်ကြီးလို့တောင်ကြီးကိုဖြိုမဲ့ကြံခါကမတန်းဆိုတာလို့သူ့အကြီးချင်းပေါ်မှာသူကရှင်းနှက်နေသေးတာလူတွေလည်းဒီတိုင်းပဲကိုယ့်အကြီးချင်းပေါ်မှာကိုရှင်းနှက်နေချာမလှရင်လည်းမလှတဲ့မှန်ပဲလှရင်လည်းလှတဲ့မှန်ပဲတော်ရင်လည်းတော်တဲ့မှန်မတော်ရင်လည်းမတော်တဲ့မှန်မမှန်တာ၄ဆိုတာလူတိုင်းလူတိုင်းမှာရှိနေတတ်ကြတယ်ပေါ့အဲ့ဒီရှိနေတဲ့မမှန်တာဟာလည်းတဏှာကိုကျေပြောသွားစေနိုင်တဲ့အရာပဲဖြစ်တယ်ပေါ့အဲ့ဒီတဏှာမာနဒိဋ္ဌိဆိုတဲ့ဒီတဘာဝတရား၃မျိုးဟာနေစဉ်နဲ့အမျှလူတွေရဲ့ယင်နဲ့နှလုံးထဲမှာကိန်းပြီးတော့အရာခတ်သိကိုတွေးလိုက်တာနဲ့မှန်သမျှအသိဉာဏ်ကမထိန်ချုပ်ဘူးဆိုရင်ဒါငါဟာပဲဒါငါပဲဒါငါရဲ့အတ္တပဲဆိုတဲ့အတွေးတွေအမြင်တွေနဲ့တဏှာကြီးထဲမှာခြေနှက်ပြီးထိုတန်တရားတွေကယုံမထွက်နိုင်တော့အောင်သူတို့ဟာချုပ်ကန်ထားကြတဲ့သဘာဝတရားတွေသာဖြစ်တယ်။အဲဒါကြောင့်မလို့တန်တရားကြီးဟာရှည်ချာနေတယ်။အဲ့ဒီရှည်ချာနေအောင်မာနလွန်မှုထားမယ်ဒိဋ္ဌိကလွန်မှုနေမယ်တဏှာကလွန်မှုနေမယ်ဆိုလို့ရှိရင်တန်တရားကယုံထွက်ဖို့ဆိုတာလုံးဝမစင်စားတော့မစင်စားတော့အသိဉာဏ်ဟာလုံးဝမလာတော့တဏှာလွှမ်းမိုးနေတဲ့နေရာအသိဉာဏ်မဖြစ်နိုင်ဘူးမာနလွှမ်းမိုးထားရင်အသိဉာဏ်မဖြစ်ဘူးဒိဋ္ဌိလွှမ်းမိုးထားရင်လည်းအသိဉာဏ်မဖြစ်ဘူးအသိဉာဏ်ဆိုတဲ့သူတော်ကောင်းတွေရဲ့တရားတဏှာဆိုတာဒီလုံးဝမကောင်းတဲ့စိတ်ရဲ့အညစ်အကြေးပဲလို့မသိဘူးမာနဆိုတာလည်းစိတ်ရဲ့အညစ်အကြေးတစ်ခုလို့မသိဘူးဒိဋ္ဌိဆိုတာလည်းစိတ်ရဲ့အညစ်အကြေးလို့မသိဘူးအဲ့ဒီမသိတော့လက်ခံထားတော့သူတို့ရဲ့စွမ်းအားကြောင့်တဏှာဟာကျဲလာတယ်ရှည်လျားလာတယ်လို့သူဆိုတယ်။အဲ့ဒါကိုမြတ်စွာဘုရားဟောတာဒီကောပါလာနာတန်တာရောတတ္ထမံအဝိဇ္ဇာနတ္တံတတ္ထမံသူတော်ကောင်းတို့ရဲ့အဆုံးအမတရားကိုအဝိဇ္ဇာနတ္တံ
มันจะบูรอมาตีบูมาตีรออันนี้ยังเข้มแม่นี่เด็กพาลานะอันนี้ยังเล่ามาชีเนปกุรีฟุตันดารอพวัตตันเนียจีฮาจีก็เชจันไอเชนี่เด็กลุทุสโอร์บ่แล้วพออยู่ดูเด็กตันเนียชีรากูใจตลาตันเนียกูสมตัชมาลาสุรากูกูมีคนทุกข์ใจมาแบบเช่นเดียวตันเนียชีราใจเด็กสุลุชีเพราะว่ามาเสียดูข้าวจินนัดเอสุเรที่เป็นอยู่ยาวเด็กบ่แต่ในอะไรมันนี่เรบกุริฮาเสียดูข้าเนี่ยวันลุนิชามาแบบเช่นเดียวแบบเช่นอะไรเช่นนี้มาแบบพิจารณากันเนเน่พิจารณาพิจารณาเนเน่แบบพิจารณาพิจารณาดีกับยามยามเนี่ยแต่ในอะไรก็ยมุทันนั่งเล่าแต่นายเอลโมมุเทียลโมมุมานายเอลโมมุรีขามีรอดอกกาดูดาริฮาตันเนียเรมาย่งกันนี่จ้าครับใช่เออย่งกันนี่ฮะที่อีกเรื่องตันเนียก็ทับปั๊บสุดเลยปีไหนเนี่ยตีเนี่ยอันเลี้ยงกูไม่ยานายยาวูไม่ยานายยาที่อีกเรื่องตันเนียก็ล้มยาวยันหลังช่องเลยมาตีกูตันเนียก็ล้มยาวนายเดือดลุเลยมาเทมูถ้าจะบอกลุตันเนียจีเรมามาสู้นายเนี่ยเพราะว่าขี้จีมาตัวลาปีโรนิชาราพเช่นเดียวกันสุดท้ายเนี่ยข้ามาเวจิเลยตอนนั้นก็มุ่งเล่าเดตีนาสาวตีเดเชิกะนิโกเนียวตอนนั้นก็มุ่งเล่าเองสุดท้ายนะเส้นอาชีพเลยไม่สวยตอนเดียนิโกเล่าเดปกุยสุดท้ายเนี่ยอโกเล่าเดปกุยสุดท้ายตัวหาจำเป็นใส่เดลงงานเนี่ยแต่ไม่จ่ายยีเล่าได้ปกูกะจังเงงอุตวะตัวบีโร่จันยองนัชองนับเป็นเข้าลาบีโร่ตู้กูด้วยจะชองตู้ด้วยจะชองสบีโร่ชิวลาหลังมาพิเศษกับเราจะสูเนตุยเรียกมาปัตมะตู้ไปเนี่ยจันยองกูรู้ไล่เดจันยีกูรู้ไล่เดพิเศษกับเรากะตู้รู้เรียกจันยีกูพมีเรียกมาวันตาปีดีเพี้ยนุตู้กูจันยองกูว่าสบีโร่ตราสิทธิ์ปอบีรอลูไลเดอโกกะจันจองโตองลุสินตุด้วยงวยตําโบไปเมสุเรสิทธิ์ท่านเนตุกูจันจองมาหลุไลดอกตุกูเยจันจองโพิสิกาพุทธะกะตะชาพิสิกาพุทธะนี่เนญะวี3ซองนาโอด้วยอ่ะสิทธิ์อมตะมาฉินูเรฉินูได้อาคามตุกะบาสุตองไลตะเลอะคุลุจันยีကိုလူရတဲ့ကုသကောင်းမှုကြောင့်လူဘဝနတ်ဘဝပြည့်စုံတဲ့ဘဝမျိုးမှာတန်တရားကျင့်လေရပြီးတော့လူချမ်းသာနတ်ချမ်းသာခံစားပြီးတော့နောက်ဆုံးမှာအရှင်ဘုရားသိတဲ့တရားဓုတရားမြတ်ကိုသိရပါလို့ဤသူကဆုတောင်းတယ်နော်အဲ့လိုသူကဆုတောင်းလိုက်တယ်အိမ်ပြန်ရောက်တဲ့အခါသူ့ကိုဒီကြောင်းပြောပြသူ့ကိုကရှင်းတဲ့ตุ่นีหลุแก่เลยสุดาตู้เยจันจองโหหลุแก่ดาဖြစ်တော့จังตุ่นีตู้กูอ่ะจินนัดสวนเนี่ยตู้อ่ะงาจันจองเมหลุแก่เลยဟုတ်တယ်ไอ้หลุแก่ได้กุตุกรรมหมู่จังพิเศษกับพุทธะอศีญญัตติตีได้เตยาမျိုးงาตีอ่ะบ่รู้อีหลุตู้อ่ะตะคาแล้วสุตองไล่ดิหลุชันนาณชันนาสุดาข้องเนี่ยมาไม่แท้อูพิเศษกับพุทธะอศีญญัตติตีได้ตัตถมะสุดะตู้รข้องเตยาကိုตีပြာစီဒီတခုပဲဆူတောင်းလိုက်အဲ့လိုဆူတောင်းလိုက်ပြီးအတွက်ကြောင့်ကြည်သူတို့နှစ်ဦးကဆူတောင်းတာစိတ်ရည်ရွယ်ချက်ချင်းကကွာခြားတယ်ဒါကြောင့်မလို့အကုန်လုံးတဲ့ပုဂ္ဂိုလ်ကဒီဘဝကအဆုံးသတ်သွားတဲ့အခါမှာနတ်ပြည်ရောက်နတ်ပြည်ကနေပြီးလူဘဝပြန်ရောက်လာတဲ့အခါမှာအဲ့ဒီမှာအကုန်လုံးတဲ့ပုဂ္ဂိုလ်ကဖျားပွင့်နံနဲ့ဂျုံချိုက်ပြီးသာသနာဝင်ရောက်တော့ယဟနာဖြစ်သွားတယ်။လှူတဲ့ဘဝနဲ့ဆိုရင်သုံးဘဝမြောက်မှာယဟနာဖြစ်သွားတယ်။နော်။ညီလှုပ်တဲ့ပုဂ္ဂိုလ်ကတော့အဲ့ဒီဘဝတွေများစွာကြော်ဖြတ်လာပြီးတော့ဂေါတမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါကျတော့မှဇောတိကတထေဘဝနဲ့တဏှာဟောကလွတ်သွားတယ်။တဏှာဘဝတွေမြောက်များစွာဖြတ်တန်းလာပြီးတော့မှနောက်ဆုံးမှယဟနာဖြစ်သွားတယ်။အဲ့တော့ဘာကြောင့်ဘသူကတန်တရာဘဝကိုရှိကြအောင်လုပ်လိုက်တာတုံးစဉ်
ตุชะนาณชะนารู้ขันธ์5อย่างอยู่สุดะตนะอตุยนี้ป่าเลยมอรูปวะนะบวะสุราမျိုးเนี่ยจုံတွေ့ခြင်းได้ก้าวเนี่ยเดลุชันนาณชันนาขันธ์5ขึ้นนี้เลยสุดะตนะก็ตันเตยาชื่ออ๋องลงไล่ตาเอ้อน่ะก็มาย้วนพี่တော့ทานะหาตันเตยาชื่อดัดเลยสุบี้တော့ขอเปล่าจ๋าล่ะผิดปอลาทัดตะเกเรก็ทานะจองตันเตยาชื่อดาบ่ถูกหูทานะอโจบอมาเหมี่ยวโก้ท่าเดตนะจองมาเนี่ยตันเตยาชื่อเลยลูกที่รู้สัวมาผิดเอ้อเรลูกยีโก้2อย่างกุตุกองหมู่หลุดได้อาคันมาสิทธิ์แท้ก็ต้องตําหมู่ปอมาอัจฉิคันပြီးတော့ตันเตยาโตราเนี่ยชื่อหาดีรู้ผิดตัวเอพ่อยีรู้ตะรวยอตันเตยาโกโตฉินล่ะตันเตยามาชื่อฉินล่ะกูกูเมฆงทุบပြီးတော့ซုံးဖြတ်ไล่หน่าชายามะอณีถาမျိုးဖြစ်တယ်อเกยอูจินนาจินเตจินဆိုတာတွေကိုမျက်စိမှိတ်ပြီးတော့ဘဝမှာကောင်းစားတာတစ်ခုတည်းကိုကြည့်ပြီးတော့တန်မြာထဲမှာရှေ့ကျင်နေဆိုရင်တော့မဆုံးနိုင်တဲ့ခရီးကြီးကိုဆက်လျှောက်ကြရအောင်မှာပဲဖြစ်တယ်။အဲ့ဒီလိုဆက်လျှောက်တဲ့အခါမှာကောင်းတာနဲ့လည်းတွေ့မှာပဲမကောင်းတာနဲ့လည်းတွေ့မှာပဲဘဝဆိုတာစုံကြီးဆန်းကြီးအတိမကျမတည်မြဲတဲ့ဘဝခရီးကိုလျှောက်လန်းကြရမှာဖြစ်တယ်။အဲ့ဒီလိုလျှောက်လန်းပြီးတော့ဘဝမှာဆင်းရဲဒုက္ခမျိုးစုံခံစားရဘယ်တော့လွတ်မယ်ဆိုတာမသိနိုင်နဲ့လွတ်ရဲ့မရှိတသက်တကျွန်းကြထားသလိုတန်တရားထဲမှာနေချရမှာပဲဖြစ်တယ်။အဲဒီလိုမဟုတ်ဘဲနဲ့ဥစ္စနာချင်းသိချင်းဆိုတဲ့ဒုက္ခတွေနဲ့လုံးနေတဲ့တန်တရားဘဝကိုငါတို့ဟာမမျောလင်းတော့ဘူး။အကောင်းကနည်းနည်းအဆိုးကများများဖြစ်တဲ့ဘဝတန်တရားကလွတ်ရလွတ်ချောင်းတရားထူးတရားမြတ်ကိုပဲရပါရစေလို့ကိုယ့်ကိုယ်ตันเตยาบัวมาญิงွေပြီးတော့ตันเตยาโหရှင်ကလွတ်ရလွတ်ချောင်းဖြစ်တယ်နိဗ္ဗာန်ကိုသာမြှောက်ကိုကြမယ်ဆိုလို့ရှင်တော့ตันเตยาဝကမြန်မြန်လွတ်မှာပဲဖြစ်တယ်မို့ตันเตยาဆိုတာရှည်တာကောင်းသလားတူတာကောင်းသလားလို့ဆိုရင်ဆင်းရဲဒုက္ခကြာရှည်ခံရတာဖြစ်တော့ကြောင်းတူတာသာလင်ကောင်းတယ်ပေါ့ตันเตยาရှည်နေပြီဆိုရင်ตันเตยาထဲမှာตันเตยาခยี้ตွားရင်ကအမှားလုပ်မိတာဒီလေအများကြီးကြုံတတ်တယ်ပေါ့ဘဝတိုင်းဘဝတိုင်းဟာအတိညာဉ်ရှိပြီးတော့မကောင်းတဲ့အလုပ်ကိုရှောင်နိုင်ကြတာမဟုတ်ဘူးရမယံခါအတိညာဉ်နေလွဲမှားပြီးမိတ်ဆွေအပေါင်းအသင်းမကောင်းတဲ့လူနဲ့ပေါင်းမိသွားလို့မကောင်းတဲ့တရားတွေနာမိလို့မကောင်းတဲ့ဆရာတင်မိလို့မှန်မှန်ရင်းရင်းနဲ့လူတွေဟာတန်တရားတွေမှာဒုက္ခရောက်သွားကြတာတွေအများကြီးပဲရှိအဲ့ဒါကြောင့်မို့လို့တန်တရားဟာတူလေကောင်းနေပြီရှိလျားနေတာဟာတန်မြာသူတော်ကောင်းတရားကိုမသိတဲ့ပုဂ္ဂိုလ်တွေဖို့လားတန်မြာကရှိလားနေတာသူတော်ကောင်းတရားကိုသိရှိနားလည်တဲ့ပုဂ္ဂိုလ်တွေဖို့တန်မြာဟာတူတော်တူစေနိုင်တဲ့ဆိုတာကိုသဘောပေါက်နားလည်ကြမှာဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားကတူတယ်ရှိတယ်ဆိုတာလူရဲ့အယီချင်းနဲ့ပတ်သက်တာဖြစ်တယ်။အချိန်နဲ့မသက်ဆိုင်ဘူးတူတယ်ရှိတယ်ဆိုတာဟာဝေါဟာရတစ်ခုနည်းနဲ့အယူဆတရားတာဖြစ်တယ်။ဆိုပါစို့ဒီဒီဃစာကရတော်ရတ္တိအဲ့မပြောလို့တညာလုံးနိုးနေလို့ရှိရင်ည12နာရီအချိန်တာတစ်ခုဟာနော်နေ့12နာရီည12နာရီဆိုပါစို့24နာရီရှိရတယ်။ညတာဟာ12နာရီပဲရှိတယ်။နေ့တာက12နာရီ။အဲ့12နာရီရှိတဲ့အချိန်ဟာအိပ်မပျော်လို့နိုးနေတဲ့ပုဂ္ဂိုလ်တယောက်အဖို့ပို့ပြီးတော့ညရာကြီးကရှည်တယ်လို့ထင်တယ်။နိမ့်နိမ့်ချိုက်ချိုက်အိပ်ပျော်သွားတဲ့ပုဂ္ဂိုလ်ကညရာကတူလိုက်တာလို့အောင်းမိတယ်။နော်အိပ်မပျော်ဘူးဆိုရင်ညရာကြီးကရှည်နေတတ်တယ်။သူ့ရဲ့အခြေအနေရဖြစ်ပေါ်နေတာ။တကယ်ကတော့အချိန်ဟာဒါပဲ။အဲ့ဒါကိုမြတ်စွာဘုရားဒီဃစာကရတော်ရတ္တိสากรတော်ตัญญาลุไอ้ไม่เปียวลุนูနေတဲ့ပုဂ္ဂိုလ်မှာရတ္တိตัญญတာกาละဟာဒီကအလုံးကိုရှင်းနေတယ်ထို့တူပဲဒီကံတန်တတယောစနံတိယစနာတို့တိယစနာခྱི་တို့မဟုတ်10မိုင်တို့မဟုတ်12မိုင်13မိုင်ဆိုတဲ့ခྱི་အကွာဝေးဟာဘယ်နေရာမှာပဲဖြစ်ဖြစ်ထူးထူးပဲ
ชิมัยเนี่ยเปียวเองติยุสนาสระชิมัยเป็นนี่อันตอนชิมัยหาติยุสนาสโลชินประตูด้วยพี่พี่ชิมัยหาชิมัยไม่พี่เด็กบ่ทุกทุกขยิปันลาเรปกุฏิยาวผู้ชิมัยหาติกุวีเด็กบ่ขยิมาปันลีเรปกุหาชิมัยหาขนาดีเวทป่อยเอาตัวไหนเนี่ยบ่เอ้ขยี้ปั้นหมู่บ่ปั้นหมู่บ่มาบุฏิพี่รอเชยเรตูเรสร่าอุตัมมัดนี่ล่ะဖြစ်တယ်ဗောမြတ်စွာဘုရားကဓိကံတန်တတယောဇနာတန်တတခยี้ปั้นနေတဲ့ပုဂ္ဂိုလ်ဖို့ယောဇနာတေယူဇနာတို့မဟုတ်ရှစ်မိုင်ဟာဓိကံတော်တော်ကိုကွေးတယ်ရှည်တယ်လို့ဒီလိုမျိုးစာထို့တူပဲတန်တရာကိုကြည့်လိုက်မယ်ဆိုရင်တန်တရာခยี้ဟာအစာလည်းမတွေ့ရဘူးအဆုံးဆိုတာလည်းမမြင်နိုင်ဘူးအဲ့တော့အစနဲ့အဆုံးကိုမသိနိုင်တဲ့တန်တရာခရေးကြီးမှာဆိုရင်ဒီခောပါလာနာတန်တာရောတတ္တမအဝိဇ္ဇနာတ။မြတ်စွာဘုရားဟောတဲ့အဆုံးမတရားတော်တွေကိုမသိဘူး။အသိဉာဏ်ကင်းမဲ့ပြီဆိုလို့ရှိရင်အဲ့ဒီအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဖို့တန်တရာကလွန်မြောက်ဖို့ဆိုတဲ့စိတ်ကူးတော်ပေါ်ဖို့ခက်တယ်။တန်တရာကလွန်မြောက်ဖို့ exit ဆိုတဲ့ထွက်ပေါက်တွေ့ဖို့နေနေသာသာစိတ်ကူးလေးတောင်ခေါင်းထဲမှာပေါ်မှာမဟုတ်ဘူး။ဒါကြောင့်မလို့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုမသိတဲ့ပုဂ္ဂိုလ်တွေဖို့တန်မြာဟာအလွန်ကိုရှည်တယ်လို့ဒီလိုဆိုတယ်။ဟောအဲ့တော့ပုဂ္ဂိုလ်တိုင်းအတွက်တန်မြာဟာရှည်တာလားလို့ဆိုမဟုတ်ဘူး။သူတော်ကောင်းတရားကိုသိတဲ့ပုဂ္ဂိုလ်အတွက်တန်မြာဟာတူတယ်လို့ဒီလိုဆိုတယ်။ဒါကအမြင့်ဆုံးအဆင့်အနေနဲ့ပြောတာ။ထို့တူပဲအလုပ်တစ်ခုလုပ်ကြတယ်။တိုင်းပြည်တစ်ပြည်မှာပြဿနာတစ်ခုဖြေရှင်းကြတယ်ပြဿနာတစ်ခုဖြေရှင်းတယ်ဥပမာမေငြိမ်းချမ်းရေးရခြင်းလို့ငြိမ်းချမ်းရေးရဖို့ကြိုးစားပြီးတော့ဆွေးနွေးပြောဆိုနေကြတယ်တော့ငြိမ်းချမ်းရေးရဲ့အနှစ်သာရငြိမ်းချမ်းရအောင်မလုပ်အပ်မယ်ဆိုတဲ့အမှန်ကန်ကိုမသိတဲ့ပုဂ္ဂိုလ်တွေဖို့ဟာငြိမ်းချမ်းရေးရဖို့ဆိုဝေးနေဥမာပဲငြိမ်းချမ်းရေးရဖို့ဆိုဝေးနေပါပဲအေးအမှန်သိတဲ့ပုဂ္ဂိုလ်တွေဖို့ဆိုလို့ရှိရင်အခုလို့အခုငြိမ်းချမ်းသွားမှသာဖြစ်တယ်ကော။ဒီကနေ့ငြိမ်းချမ်းအောင်ကြိုးစားရင်ဒီကနေ့ပဲငြိမ်းချမ်းရရသွားကြမှာဖြစ်တယ်။အဲ့ဒါကိုအမှန်မသိတဲ့ကယင်းတဲ့ကအခုခံနေတဲ့အမှန်မမြင်တဲ့ပုဂ္ဂိုလ်တွေလုံနေမယ်ဆိုလို့ရှင်တော့လူတစ်ယောက်တည်းရဲ့စိတ်နှလုံးငြိမ်းအေးမှုလည်းမရနိုင်သလိုလူသားတွေအားလုံးရဲ့ငြိမ်းချမ်းမှုဆိုတာလည်းမရနိုင်ဘူး။စဉ်းစားကြည့်လေကိုတစ်ယောက်တည်းရဲ့ယင်းတွဲကအငြိမ်းထက်ဖန်တီးမယ်ဆိုလို့ရှိရင်သူတော်ကောင်းတရားကိုမသိသေးသမျှဘယ်လိုမှမဖန်တီးနိုင်ဘူး။ဘာကြောင့်လဲဆိုရင်လောဘတွေဖြစ်နေဥမှာပဲဒေါသတွေဖြစ်နေဥမှာမောဟတွေဖြစ်နေဥမှာလောဘဒေါသမောဟတွေဖြစ်နေရင်ထဲမှာဘယ်လိုမှမငြိမ်းချမ်းနိုင်ဘူးပေါ့။လောဘဒေါသမောဟကိုဖယ်လိုက်ရင်ငြိမ်းချမ်းမှုကိုရတယ်လို့သိလိုက်လို့လောဘဒေါသမောဟကိုဖယ်လိုက်နိုင်တာနဲ့တည်းမြိုင်နဲ့စိတ်နှလုံးအေးချမ်းမှုဆိုတာချက်ချင်းရတယ်။ထို့တူပဲနိုင်ငံတနိုင်ငံကဘာမှာဖြစ်စီမိသားစုတစ်စုမှာပဲဖြစ်စီအဖွဲ့တစ်ဖွဲ့မှာပဲဖြစ်စီညီညွတ်ဆိတ်ဆက်ပြီးအမှန်တရားကိုသိတဲ့ပုဂ္ဂိုလ်တွေဟာတဏှီနဲ့လက်တွဲလိုက်မယ်ဆိုရင်ရှင်တဲ့နှလုံးထဲကစပြီးအေးချမ်းပြီးတိခန့်ရင်ခွင့်လွှတ်ခြင်းဖြည့်လျော့ခြင်းဖြင့်ငြိမ်းချမ်းမှုဆိုတာရယူသွားနိုင်တယ်ပေါ့အဲ့ဒီလိုမသိဘူးဆိုရင်မငြိမ်းချမ်းနိုင်ဘူးရှည်လျားနေဦးမှာပဲအလုပ်တစ်ခုကမအောင်မြင်နိုင်မဲနဲ့ရှည်လျားနေဦးမှာဘယ်နှစ်နှစ်လုံးရမယ်ဆိုတော့မပြောနိုင်ဘူးเนาะရှင်လျာထွေပြနေဥမသာဖြစ်တယ်ဒါကိုမြတ်စွာဘုရားတရားတော်အရာပြောမယ်ဆိုရင်ဒီကောပါလာနာတန်တာရောတတ္တမအဝိဇ္ဇနာတတ္တမတကယ်စစ်မှန်တဲ့အခြေအနေကိုအဝိဇ္ဇနာတံမသိဘူးဆိုတဲ့ပါလာနာအတိညာကိမဲ့တဲ့ပုဂ္ဂိုလ်ဖို့เนาะတန်တာရောလောကိန်ဆောင်ရဲ့ရတဲ့process ကြီးတစ်ခုလုံးဟာဒီဟောရှိလျားနေဥမှာပဲဘယ်တော့မှအဆုံးမတတ်နိုင်ဘူးလို့ဆိုလိုတယ်ပေါ့နော်အဲ့ဒါလို့အဆုံးတတ်နိုင်အောင်ဘုန်းကြီးတို့တွေဟာကိုယ်ပေါ်မှာသာမူတည်တာဖြစ်တယ်ပေါ့ဒါကြောင့်မို့ရှင်တွေကမငြိမ်းချမ်းတဲ့အနေအထားမျိုးတွေငြိမ်းချမ်းအောင်တို့တွေအမှန်တရားကိုသိရှိနားလည်အောင်ကြိုးစားအထောက်ကြားအမှာဖြစ်တယ်ရသော်ဘုရားရဲ့အဆုံးမကိုသိရှိမှသာလေအမှန်တရားဆိုတာသိရှိပြီးစိတ်နှလုံးအေးချမ်းနိုင်မှာဖြစ်တယ်ဆိုတဲ့မှန်ကန်တဲ့အသည့်တစ်ခုရရှိအောင်တရားပွဲတွေလုပ်ပြီးတရားနာကြတယ်တရားနာပြီးတော့ဆင်ញင်သုံးသက်တယ်ဆင်ញင်သုံးသက်ပြီးတော့ဘာလုပ်ရမလဲဆိုတာကိုယ်တိုင်ဆုံးဖြတ်နိုင်ပြီးတော့
เลือดวิ่งลุกซ่อนยิ่งพินาศเลยยิ่งชันยิ่งสิ่งเดิมอีชันยิ่งสุดเลยอย่างกูอย่างไหนเนี่ยสุนันกูกูซีกูซีตัวจ้าจ้ามาพี่เดี๋ยวเช็คเห็นตัวเราเป็นไรนะบ่าวเนาะยาวไรสมมากูชงจีจ้ามาด่าท้าบีชิลี่อาจารย์ตัวเราเนี่ยสุดเลยเช็ดดีฮะเชิงกาลาเด็กคู่เบี้ยวสุดเจนนะพี่บีร์อาโลฮะชิจินตัวเจนนี่มีมีประมาณด่ามูดีราพี่ตัวจ้าตอนนี้อาชีร่าเล่กูจ้าตอนนี้อาตัวตัวร่าเล่กูจ้าแม่สุนันกูสบายเบาหน้าเลยพี่ตอนนี้อากูตูสีทัดเตียอติมิวยาสีอ๋อดูเรื่องจูซาอัตโตจามาพิเดลุกูสีกูสีจูซาอัตโตนายาภาษีกงดีมิดาปุยอ๋อตันดวามยาสวาพี่ยังกว่าฉันตาจะบาสีนัดวามยาสวาพี่ยังกว่าฉันตาจะบาสีมิดาอีจันต้องอับฉันยินยันจะบาสีมิดาอีจันตรงกับฉันยินยันยาบาสีเตชิจัมมาสิฉันนาดุยาสันดาจีบาสีเตชิจัมมาสิฉันนาดุยาสันดาจีบาสีธรรมโอเดรัมปิเวทวานะวิดาตาบิตมุหะดาอาสรามราติติบาวนิพานังยันตุตาโรธรรมโอเดรัมลาวะโดตะโมอะสัยตังกิมโยจีเอตยาสิโกปิเวทวาวันตาสินปะตอกจายานาจายาคงโตจะวิดาตาบิปุสานะนกิเลตาสยะตะหุตะมยารุติตมุหะตาปิญจาเวตฺเวยิมตินะเกตุกิเสนล้วนเปี่ยวเปี่ยวอ่อเปี่ยวอกงติหนตุสิเสมะตุยผิดจะมาสิกุนตริอัสรามราโอจินเลกวานาจินเลกินติจินเลสินทาโตติติวังกิเลตาหุปุคคติกิญญยาอเสผิดเปถาโตนิพพานะนิพพานหุขออิปุโรตุตารูเดียเจกันสิกังวิญญาตุโรสิมยาตุดีสยันตุปารมีเส้นเส้นมีเนมีเวมันเล็บบงดีสายเอาดอกมุจจาวาสิกุณฑีสา